ဆက်လက်ပြီးဒီဗီဒီယိုသင်ခန်းစာလေးထဲမှာတော့ electrical အားသင်းသည်အရေးကြီးသောလုံခြုံရေးစနစ်ဖြစ်ပြီးလျှပ်စစ်ပစ္စည်းကိုယ်တဲ့အတွင်းလျှပ်စစ်ဓာတ်အားယူစိမ့်မှုကြောင့်ဖြစ်ပေါ်သောဓာတ်လိုက်ခြင်းမှကာကွယ်ပေးပါတယ်။မြေကြီးအတွင်းသို့ချထားသောဝါယာကိုစက်ပစ္စည်းကိုယ်တဲ့နှင့်ချိတ်ဆက်ထားပြီးယိုစိတ်သောလျှက်စီးကြောင်းသည်အဆိုပါဝါယာကျိုးမှတဆင့်မြေကြီးထဲသို့ရောက်ရှိသွားပါတယ်။ဤနည်းအားဖြင့်လူဤခန္ဓာကိုယ်အစိတ်ပိုင်းတစ်ခုခုနဲ့စက်ပစ္စည်းကိုယ်တဲ့ကိုထိသောအခါယိုစိတ်သောလျှက်စီးကြောင်းကြောင့်ဖြစ်ပေါ်စေနိုင်သောဓာတ်လိုက်မှုအန္တရာယ်ကိုမဖြစ်နိုင်တော့ပါ။မြေတက်ချခြင်းအမျိုးအစားများစွာရှိပါတယ်။အဲ့ဒါတွေကတော့ pipe အားသင်း chemical အားသင်း plate အားသင်း rod အားသင်း conductor အားသင်းတို့ပဲဖြစ်ကြပါတယ်ခင်ဗျာ။